ကော်တူးလီအုပ်ချုပ်နယ်မြေမုံမြို့နယ်တွေကိုစစ်ကြောထုတ်ဝင်ရောက်လာတဲ့စစ်ကောင်စီတပ်ကလူသားတိုင်းကအဖြစ်ဖမ်းဆီးခေါ်ဆောင်နေတဲ့အတွက်ဒေသခံပြည်သူတွေကကြောက်ရွံ့ထိတ်လန့်ပြီးဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတဲ့သူဦးရေ800နီးပါးရှိတယ်လို့ KNU ဗဟိုကထုတ်ပြန်ပါတယ်။ပြီးခဲ့တဲ့မေလ16ရက်နေ့က KNU ညောင်လေးပင်ခိုင်တမာတုံမိုးမြို့နယ်အတွင်းရှိတမာကောကြီးရွာနဲ့တောင်စုအနောက်ကြီးရွာတွေကိုစစ်ကောင်စီတပ်ကစစ်ကြောထုတ်ဝင်ရောက်လာခဲ့ပြီးကြီးရွာအတွင်ကအရက်သားပြည်သူ2ဦးကိုလူသားတိုင်းကအဖြစ်ဖမ်းဆီးခေါ်ဆောင်သွားတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။စစ်ကောင်စီတပ်ဟာတမာကောကြီးရွာကအသက်40အရွယ်အမျိုးသား2ဦးနဲ့တောင်စုအနောက်ကြီးရွာကအသက်80အရွယ်အမျိုးသား2ဦးတို့ကိုလူသားတိုင်းကအဖြစ်ဖမ်းဆီးခေါ်ဆောင်သွားပြီးနောက်မေလ18ရက်နေ့မှာပြန်လည်လွတ်မြောက်လာခဲ့တယ်လို့ KNU ကဆိုပါတယ်။စစ်ကောင်စီတပ်ကတမာကောကြီးရွာနဲ့တောင်စုအနောက်ကြီးရွာတွေကိုစစ်ကြောထုတ်ဝင်ရောက်လာတဲ့အတွက်ဒေသခံပြည်သူတွေကြောက်လန့်ပြီးဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရတာကလက်ရှိအချိန်အထိထွက်ပြေးတိမ်းရှောင်နေရတဲ့အခြေအတွက်မှာကြီးရွာ200ကဒေသခံပြည်သူ890ဦးရှိလာပြီဖြစ်တယ်လို့ KNU ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။KNU ညောင်လေးပင်ခရိုင်မုံမြို့နယ်အတွင်းမှာပြီးခဲ့တဲ့မေလ10ရက်နေ့ကလည်းစစ်ကြောထုတ်ဝင်ရောက်လာတဲ့စစ်ကောင်စီတပ်နဲ့ KNLN ပူးပေါင်းတပ်တို့ကြားတိုက်ပွဲဖြစ်ပွားပြီးနောက်အထိနာခဲ့တဲ့စစ်ကောင်စီတပ်ဟာကလေးလေးဦးအမျိုးသမီး21ဦးအပါအဝင်ဒေသခံပြည်သူ20ကိုအစုလိုက်ပြုံလိုက်တပ်ဖြတ်သွားခဲ့ပြီး9ဦးကိုလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားတယ်လို့ KNU ကသတင်းထုတ်ပြန်ထားပါတယ်။KNU ပြောခွင့်ရဗထုဆော့ကလဲစီကတော့ကော်တူးလီအုပ်ချုပ်နယ်မြေထဲမှာစစ်ကောင်စီရဲ့လူအခွင့်အရေးချိုးဖောက်မှုတွေဟာတစားတစားပုံများလာပြီးတပ်မဟာ1တပ်မဟာ3တပ်မဟာ5နဲ့တပ်မဟာ6တွေမှာအများဆုံးကျူးလွန်ထားတယ်လို့တန်လွင်တိုင်းကိုပြောပါတယ်။ခုလက်တလောလေကျွန်တော်တို့2017ကနေတော့အာဏာသိမ်းမှုစတင်ပြီးတဲ့နောက်ခုချိန်ကြီးကတော့ကျွန်တော်တို့ရဲ့ကော်တူးလီအုပ်ချုပ်နယ်မြေထဲမှာစစ်ကောင်စီရဲ့လူအခွင့်အရေးချိုးဖောက်မှုတွေကတော့တစားတစားပုံပြီးများလာတော့တော့ကျွန်တော်တို့တွေ့ရတယ်အနောက်ဘက်မုံမျိုးနယ်ကကိစ္စကတော့ဒါကဆူလိုက်ပြောင်းလိုက်တက်ဖြတ်ပြီးတော့ဆေးရဆူမှုဟောဆေးရဆူမှုညောက်တာပေါ့နော်ဒါကတော့ခုနောက်ဘက်ဒီလိုမျိုးကိစ္စတွေကလည်းပဲကျွန်တော်တို့ရဲ့နေနေထဲမှာအခုမှဖြစ်တာမဟုတ်အရင်တော့ကလည်းဖြစ်ခဲ့တာတွေရှိတယ်စစ်ဘေးရှောင်တွေကတော့တိုးပွားလာတာကတက်မှာ3ရက်တက်မှာ1တက်မှာ6တက်မှာ5ဒေသတွေမှာပို့ပြီးတော့တိုက်ပွဲပို့ဖြစ်တော့စစ်ဘေးရှောင်တွေလည်းပို့များလာတယ်ချင်းနေကိုကျွန်တော်တို့တွေ့ရတာပါပြီးခဲ့တဲ့မေလ13ရက်နဲ့14ရက်နေ့တွေမှာလည်းမုံမြူနယ်ထဲမှာစစ်ကောင်စီတပ်နဲ့ KNLN တပ်မတော်ပူးပေါင်းတပ်တို့ကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတဲ့အတွက်ဒေသခံပြည်သူ 8,000 ကျော်ဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပြီးထွက်ပြေးတိမ်းရှောင်နေရတဲ့စစ်ဆောင်ပြည်သူတွေကအခက်အခဲများစွာနဲ့ရင်ဆိုင်ကြုံတွေ့နေရတယ်လို့ KNU ကထုတ်ပြန်ထားပါတယ်KNU မုံမြူနယ်အတွင်းရှိကြီးရွာကြီးတဲကိုစစ်ကောင်စီတပ်ကထိုးစစ်ဆင်ဝင်ရောက်တိုက်ခိုက်နေလို့ကြီးရွာပေါင်း12ရွာကထွက်ပြေးတင်းရှောင်နေရတဲ့ဒေသခံပြည်သူဦးရေဟာ16,000နီးပါးရှိလာပြီဖြစ်တဲ့အတွက်လူသားချင်းစာနာမှုအကူအညီတွေလူမှုဘဝလုံခြုံမှုရရှိမှုကူညီဆောင်ရွက်ပေးဖို့ကရင်အရေးပေါ်ကူညီကယ်ဆယ်ရေးကော်မတီမုံမြူနယ်ကသဘောထားထုတ်ပြန်ထားပါတယ်